နာကိတလာပိပိယတင်နဇောင်းပညာဒါနာပါရယစပိညာကောင်းဖြောင်းစေစုမိကစရုံးတရားကြောင့်နာပေါင်းမြုံးဆက်သူနှခမ်းလိုက်နာတော့မှတ်တတ်တယ်မျက်နှာလက်ချီစီစဉ်ပေါင်းတင်မျက်တောင်ကောင်းတလားခံအကုန်ဝေးပြုပြီးလက်သေးသားစီမျက်တောင်ဆိုင်ပန်းအလားပင်စပင်အသားပြောင်းစသည်အလားပါဆိုင်ရမည်ဆက်တွေ့ရမယ့်ဖုန်းနံပါတ်ကတော့3998836 5000နောက်တစ်ခါတစ်ပြောင်းပြီ3998836 5000နောက်ဖုန်းတစ်လုံးကတော့3996846800နောက်တစ်ခါတစ်ပြောင်းပါမရှင်3996846800ဆက်တွေ့ရမယ့်လိစာကတော့အမှတ်125ပထမတဲ့စက္ကဆန်နဲ့ကြောင်ယောင်တောင်ဝီရန်ကုန်မြန်မာနိုင်ငံကြောင်ယောင်စီမှတ်တမ်းရှိအားလုံးကိုကျေးဇူးတင်ပါတယ်နာကိတလာပိပိယတင်နံဇောင်းပညာဒါနာဘာရယစပိညာကောင်းဖြောင်းစေစုမိကစရုံးတရားကြောင့်နာပေါင်းမြုံးဆက်သူနှခမ်းလိုက်နာတော့မှတ်တတ်တယ်မျက်နှာလက်ချီစီစဉ်ပေါင်းတင်မျက်တောင်ကောင်းတလားခံအကုန်ဝေးပြုပြီးလက်သေးသားစီမျက်တောင်ဆိုင်ပန်းအလားပင်စပင်အသားပြောင်းစသည်အလားပါဆိုင်ရမည်ဆက်တွေ့ရမည်ဖုန်းနံပါတ်ကတော့3998836 5000အရခတ်တပြောင်းပြီ3998836 5000နောက်ဖုန်းတစ်လုံးကတော့3996846800နောက်တစ်ခါတပြောင်းပါမရှင်3996846800ဆက်တွေ့ရမယ့်လိစာကတော့အမှတ်125ပထမတဲ့စက္ကဆန်နဲ့ကြောင်ယောင်တောင်ဝီရန်ကုန်မြန်မာနိုင်ငံကြောင်ယောင်စီမှတ်တမ်းရှိအားလုံးကိုကျေးဇူးတင်ပါတယ်နာကိတလာပိပိယတင်နံဇောင်းပညာဒါနာဘာရယ